ဒေါသပဲဖြစ်ဖြစ်အလိုဟိုဘယ်လိုခေါ်မလဲချစ်တဲ့ရာပဲဖြစ်ဖြစ်အဲ့လိုသွားမှာအရင်စိတ်ပူခဲ့တယ်ပေါ့နော်ဆိုတော့ဘန်းအောင်အကောင်းဆုံးတော့ကြိုးစားပြီးပြင်ဆင်ခဲ့ရယ်ဒါမဲ့ပြန်ကြည့်အချိန်မှာလဲလိုရာလေးလည်းရှိရပေါ့နော်ဟိုကျင်းတာလေးလည်းရှိရပေါ့ဖြစ်ဖြစ်ရောမမီရောအရောအလိုအများကြီးရောလည်းမပြောပါဘူးကိုယ်ကလည်းတကယ်ချစ်တယ်စူးစားရယ်ရိုးသားရယ်တစားရှိရယ်အဲစိတ်ထားကောင်းတယ်ဟိုအဲ့လိုမျိုးစိတ်တက်ပြေးသွားတဲ့သူတယောက်ပေါ့နော်အဲ့လိုမျိုးဖြစ်ဖို့ပြောပါအများကြီးရောမပြောပါဘူးကေကေဖက်ရှင်ရှော့ပြည်နောက်ဆက်ဆံခွဲအစီအလေးကိုတက်ရောက်ဖြစ်တာဖြစ်ပါတယ်ကိုကိုရိုင်းလည်းရရှာအားပေးလာ2015လောက်ထရပါတော့เนาะဆရာဒီမှာဒီနေ့ရဆန်ဖြစ်ဖွင့်ပွဲကိုတက်ရောက်တာဖြစ်ပါတယ်ဒီမှာတော့ဒီဇိုင်းကအမျိုးမျိုးပဲပေါ့เนาะ jump suit လေးလည်းရှိရယ်ခေါင်းဝင်လေးလည်းရှိရယ်အပေါ်အောက်ကုတ်ဝမ်းဆက်လေးလည်းရှိရယ်ဆိုတော့ရွေးချယ်စရာတော့အများကြီးပဲပေါ့ကောင်းဝင်လေးကြိုက်တာပဲဖြစ်ဖြစ်အဲ့လိုဘောင်းမီနဲ့အင်ဂျီလေးကြိုက်တာပဲဖြစ်ဖြစ်နောက်ပြီး quality ကောင်းကောင်းလေးတွေကြိုက်တယ်ဆိုရင်လည်းဒီဇိုင်းမှာလာရောက်ကြည့်ရှုလို့ရပါတယ်ဟုတ်ဖက်ရှင်ကတော့အမှန်တိုင်းပြောရင်ဘယ်တင်မလေးလာဖြစ်ဘူးပေါ့နော်မလေးလာဖြစ်ဘူးအဲငငယ်ရောတော့တောက်လျှောက်လို့မမေရနေပြီးတော့ season ပေးရတဲ့ဟာလေးကိုဖြစ်တာများတယ်အဲငငယ်တော့လည်းမဟုတ်ဘူးတိုင်းအောင်အနုပညာလို့ဒီစားလို့ခင်ဗျာတောက်လျှောက်မမေနဲ့တိုင်ပင်ပြီးတော့ဖြစ်ချင်တော့ကိုကြိုက်တာလည်းမမေစိုက်တာနဲ့တူရယ်ပေါ့နော်တူရဲ့ခါစားရလို့ကောင်းဝင်လေးတွေပဲဝတ်ဖြစ်တာများရယ်ကောင်းဝင်တိုးလေးကောင်းဝင်ရှေးလေးဒီနေ့အထီးလဲအကြိုက်ဆုံးကိုမေးပြောပါဆိုရင်ကောင်းဝင်ကိုစိုက်တယ်ပေါ့နော်အဲ့လိုပေါင်းမိနေအင်ဂျီထက်စားဘိုင်းအောင်ကအဲ့လိုထွတ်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 အဲ့လိုမျိုးကပြင်ဆင်တာမျိုးမရှိပေါ့နော်ဒါပေမဲ့အဲ့လိုကောင်းဝင်ဆိုရင်တော့တေချာပါအဲ့လို mermaid dress ပုံစံမျိုးထက်စားရင်အကားလေးကိုစိုက်တယ်အဲ့လို A shape လေးပေါ့နော်အကားလေးကိုစိုက်တယ်အဲ့ဒါအတူလေးရှေးလေးဒါပေမဲ့နောက်ပိုင်းကိုယ့်ကိုယ်လည်းပြန်သုံးသပ်မိရပေါ့နော်အဲ့လိုကွဲတက်လေးဆိုရင်လည်းအရင်နဲ့မတူတဲ့ပုံစံမျိုးလေးတော့ဝတ်တော့ဝတ်ဖြစ်တယ်ပေါ့နော်အဲ့လိုဘောင်းမီနဲ့အဲ့လို top နဲ့ပဲဖြစ်ဖြစ်မဟုတ်ရင်နည်းနည်းပို့ပြီးတော့ဒီဇိုင်းစမ်းတာလေးပေါ့နော်ဒါပေမဲ့တကယ်တမ်းအတွင်းထဲမှာကျတော့ခေါင်းဝင်ပဲစိုက်တယ်ပေါ့နော်အဲ့လိုနည်းနည်း cute ဖြစ်ပြီး classy ဖြစ်ပြီး elegant ဖြစ်တဲ့ပုံလေးကိုစိုက်တယ်ဟုတ်โอเค VKK congratulations ပါလို့ VKK sign drop ပြောချင်ပါတယ်နောက်ပြီးဆက်လက်ပြီးရတဲ့နှစ်ပေါင်းများစွာအများကြီးအောင်မြင်ပါစေလို့စတောင်းပေးပါရှင်ဟုတ်တယောက်တစ်မျိုးစီပေါ့ဖပင်းနေမင်းကတယောက်တစ်မျိုးစီ view site ကြရဲနှစ်ယောက်လုံးအဖက်ဖက်ကနေလို့ view site ပါရဟုတ်မိသားစုရဲ့မှာတော့ဘယ်အောင်တော့ပါပဲဖြစ်ဖြစ်ပွန့်ပွန့်လင်းလင်းပဲအမြဲပြောပြီးတိုင်ပင်ဖြစ်တယ်ပေါ့နော်ဆိုတော့ဖပင်းနေမင်းမီနေရတော့အရာအလုံးဘုဘုလင်းလင်းပြောကြရဲတိုင်ပင်ကြရဲဆိုတော့တိုင်အောင်ငါလည်းပြင်းနေမီရဲ့ဟိုစကားတွေအမြင်သူရဲ့ခန်းစားချက်တွေစကားတွေကိုလည်းအမြင်နားထောင်ပေးရဲတိုင်အောင်ရဲ့ခန်းစားချက်တွေစကားတွေဖြစ်ချင်တာရေဟိုအဆင်မပြေတာပဲဖြစ်ဖြစ်အဆင်ပြေတာပဲဖြစ်ဖြစ်ပေါ့နော်ဟိုနှုတ်ဦးနှစ်ဖက်ကအမြင် share လုပ်ဖြစ်တယ်ဆိုတော့ဟုတ်တိုင်အောင်တော့ hero လို့မျိုးလည်းဖြစ်တယ်နောက်တကယ်ကိုအကောင်ဆုံးအဖေကိုရရှိထားရလို့လည်းဘန်းအောင်ခံစားရရဲပြီးတော့တငယ်ချင်းကောင်းတယောက်လို့လည်းဟိုခံစားရရဲပေါ့နော်ဆိုတော့အဲ့လိုမေမေထက်ဆိုင်ဖေဖေနဲ့ပို့ပြီးတော့စလိုက်နောက်လိုက်အဲ့လိုဖေဖေကိုဆိုအဲ့လိုတစ်ခါလေးနှရွက်ဆွဲလိုက်ဟိုနားရိုက်လိုက်ဒီနားရိုက်လိုက်အဲ့လိုမျိုးပေါ့နော်အချင်းချင်းအဲ့လိုကစားနေကြလို့တငယ်ချင်းလို့လည်းပေါင်းနေဒါပေမဲ့ကိုကယူသေးလေးစားမှုလည်းရှိရဲကြောက်လည်းကြောက်တယ်ချစ်လည်းချစ်တယ်ပေါ့နော်ဆိုအဲ့လိုဖေဖေရဲ့ဂီတကိုလိုက်နိုင်တယ်လို့မယူဆဘူးပေါ့နော်ဘန်းအောင်နေနဲ့အများကြီးစက်ပြီးစူးစမ်းဖို့လို့တည်ရဲအခုဆိုလည်းမနိုင်ပြောရင်ဘန်းအောင်ဟိုရုပ်ရှင်ရိုက်ကွေးဘက်ကိုပို့ရောက်နေရပေါ့နော်ဆိုတော့ music ဘိုင်းမှာလည်းတဖြည်းဖြည်းကိုကနေကိုအဲ့လိုအားမရရဖြစ်လာရလည်းရှိရပေါ့နော်ဆိုတော့အခုလည်းအရင်ထပ်ပို့ပြီးတော့စူးစမ်းရမယ်နောက်ပြီးတော့ဖေဖေဟိုခြေအောင်နင်းနိုင်ပြီလို့လည်းလောကမတင်ပါဘူးဟုတ်ရှိရဒေဒီကတော့ထောက်ပြပေးလေးရှိရဟိုအရင်တော့ pressure မပေးဘူးပြောလည်းမပြောအရင်ပေါ့နော်ဒီလိုဖြစ်ရမယ်ဒါလောက်အောင်မယ်အဲ့လိုမျိုးကြီးတော့မရှိဘူးဒါပေမဲ့ပြောပေးရပေးရနေတော့ဟိုအများကြီးစက်ပြီးလေ့ကျင့်ဖို့လိုရလို့ပြောရဲအဆိုပိုင်းရောအင်စထရူမန့်ပိုင်းရောပေါ့နော်အများကြီးစက်ပြီးလေ့ကျင့်ဖို့ပြီးရတချင်းဆိုလည်းများများရေးမှာပို့ပြီးတော့ဟိုကောင်းလာမှာပေါ့နော်ဆက်အဲ့လိုမျိုးလေးရောပြောပါရဲဟုတ်ဖေဖေရောမမေရောအရောအဲ့လိုအများကြီးရောလည်းမပြောပါဘူးဒါပေမဲ့အဲ့လိုတကယ်အရေးကြီးရဲ့အဲ့လိုဟိုကိုယ်ကလည်းတကယ်ချစ်တယ်စူးစမ်းရဲ့ရိုးသားရဲ့တစားရှိရဲ့စိတ်ထားကောင်းတယ်ဟိုအဲ့လိုမျိုးစိတ်တက်ပြေးသွားတဲ့သူတယောက်ပေါ့နော်အဲ့လိုမျိုးဖြစ်ဖို့ပြောပါအများကြီးရောပြောပါဘယ်အောင်ခုလက်ရှိမှာကရင်းနေကြရဲ့ဂျင်ဇလန်တွဲပေါ့နော် Canon Plus မှာဘယ်အောင်တို့ December 17ရက်နေ့ဆိုစပြပြီပေါ့ဒါပေမဲ့အခုကရိုက်နေရောမဟုတ်ရိုက်နေရောဆိုပြီးတော့ပြီးတော့မယ်ဆရာဟုတ်အားလေးရိုက်နေပါတယ်ဟုတ်ဒီကားမှာကဘယ်အောင်အရင်တော့မဆုံးဘူးရဲ့ဟို
အမှုပညာရှင်တွေအမှုပညာညီကောင်တို့မှလည်းဆုံးဖြတ်တယ်ပေါ့နော်ဆိုတော့အမှတ်တရတွေကတော့အများကြီးပါပဲဟုတ်အများကြီးပါပဲဆိုတော့ဟိုအမ်ဘယ်လိုမျိုးပြောမလဲအမှတ်တရတွေအများကြီးပဲဆိုတော့အဲပြောဖို့ကောင်းပါရဲ့ပြီးတော့ဟိုအခက်အခဲတွေလည်းရှိရပေါ့နော်အဲ့ဒီကြားတွေကပဲအကုန်လုံးရောက်စီတိုင်းပေါ့အကောင်းဆုံးစူးစမ်းပြီးတော့ပဲရိုက်ကူးနေကြပါတယ်လို့ဟုတ်အဲဘယ်အောင်ကောင်ရဲလေးငါတို့တကယ်ဘလို့ community အမှုပညာလောကမှာရည်တည်လိုက်တကယ်ကိုကြာပြီဖြစ်တဲ့စီနီယာအကိုတယောက်ပေါ့နော်အဲသူနဲ့အတူတူတယောက်ဆောင်တဲ့အချိန်မှာလည်းကောင်ရဲလေးရောကိုအလင်းရောပေါ့နော်နှစ်ယောက်လုံးကဒီကားမှာဘယ်အောင်အများကြီးလက်တွဲပြီးရောပေါ့နော်ဘယ်အောင်တို့တယောက်ဆောင်တဲ့အချိန်မှာလက်တွဲပြီးရောအများကြီးဝိုင်းပြီးပူပေးရဲ့အဲ့လိုမျိုးဟိုတယောက်နဲ့တယောက်လဲဟိုတခြားလေးလို့ပေါ့နော်ဟိုတယောက်ဆောင်တဲ့အချိန်မှာလဲဟိုတိုင်တိုင်မင်မင်နဲ့အလုပ်လုပ်ဖြစ်ကြရပေါ့နော်ဆိုတော့ပေါဝင်တဲ့တခြားသူတွေအားလုံးလဲဒီလိုပဲမြင်ရတယ်ပေါ့ဆိုတော့ဝမ်းသာပါတယ်ဟုတ်ဒီကားရဲ့မှာကညီတူညတူလောက်သားကြမယ်ထင်တယ်ညီတူညတူလောက်လောက်ကိုတင်ပြပေးရတယ်လို့ရှိတယ်ဒီကားဟုတ်အဲဘလခေါ်မလဲဟိုကြည့်လို့ထိုင်ပြီးတော့လို့ဆွေးနွေးပြတာမျိုးမရှိပါမယ်တကယ်လည်းရိုက်တဲ့ခါကျရင်တော့အဲလိုအပ်တာလေးတွေဟောအမြင်မတော်တာလေးတွေဆိုရင်တော့အတင်ပြပေးရပါတော့ကိုလင်းရောကောင်းရင်လည်းအဲ့လိုမျိုးဟောဒီလိုလေးလှုပ်လိုက်အဲဒါမျိုးဆိုဒီလိုလေးပြောလိုက်မြန်မာလေးဆိုအဲ့လိုမျိုးပြောရအများကြီးဟုတ်ဟုတ်တိုင်းအောင်နေရတော့လေကိုကကိုဟိုအများကြီးဝန်းစားဖြည့်ဖို့လို့တည်ရအများကြီးဆက်ပြီးလေးလာဖို့လို့တည်ရလို့ခံယူထားရပါတော့အဲဘလိုကောင်းလဲအဲကိုချစ်တဲ့အလုပ်တစ်ခုကိုစ조사အထောက်ပြီးလုပ်မယ်ဆိုရင်တော့တိုင်းအောင်နောက်နှစ်တည်းအများကြီးဆက်ပြီးတော့အလိုတဖြည်းဖြည်းဘယ်လိုခေါ်မလဲ experience တွေပိုရလာရင်တော့မှတိုင်းအောင်တင်ယူဖို့လေ့လာဖို့တွေကတော့ဟိုမပြီးနိုင်လို့ထင်တယ်ပေါ့နော်တစ်ခုပြီးတစ်ခုပြီးတစ်ခုပြီးတစ်ခုအလိုကိုရဲ့အရင်အထက်ကိုအခုလက်ရှိမှာကိုအရင်အထက်ပိုကောင်းလာရမယ်အဲနောက်နောက်လည်းဒီထက်ပိုကောင်းအောင်မယ်ဆိုရဲစိတ်နဲ့ပဲဘန်းအောင်အကောင်းဆုံးပြင်ဆင်ပြီးတော့စ조사ပါရဲပြီးတော့အမှန်တမ်းပြောရင်ဘန်းအောင် acting နဲ့ပတ်သက်ပြီးတော့လည်းအလိုteacher training ဆိုတာမျိုးမရှိခဲ့ဘူးเนาะမရှိခဲ့တဲ့အတွက်ကြောင့်ဘန်းအောင်အလုပ်လေးပြန်စပြီးမလုပ်ဖြစ်ခင်မှာရတဲ့အချိန်လေးမှာတော့ဘန်းအောင် online ကနေရော US ကအလို acting school တစ်ခုတော့ဘန်းအောင်တက်လိုက်တယ်ဘောလို့6လလောက်တော့တက်ဖြစ်လိုက်တယ်အဲတက်ရင်တော့အဲအဲ့မှာပို့ပြီးသတိထားမိတာကအလို့ဟောအဲဒါရီဒီလဲဟိုဘယ်လိုခေါ်မလဲကိုယ့်အတွက်ဟိုဘယ်လိုခေါ်မလဲအချိန်ပေးပြီးလုပ်တယ်ဆိုရင်ဒါအမြဲတမ်းတင်ယူရမယ်ဝမ်းစာဖြည့်ဖို့လိုတဲ့အရာလို့ထင်တယ်ပေါ့နော်မမီလည်းပြောရတယ်တချို့သူတွေလည်းပြောရတယ်အလိုအဲဘယ်လိုခေါ်မလဲနည်းနည်းလေးသမီးပို့ပြီးတော့တည်တာလာတယ်တမီးတယောက်ဆောင်တဲ့အရာလေးကလိုတော့လိုသေးရပေါ့နော်နည်းနည်းပို့ပြီး improve ဖြစ်လာရလို့မျိုးလဲဆိုတော့အများကြီးဆက်ပြီးတော့လေ့လာရအောင်ပဲကိုအများကြီးဆက်ပြီးစ조사ရအောင်လို့ဆိုရလဲတည်လိုက်ရတယ်ပေါ့ဟုတ်ဟုတ်ကဲ့ပါအေးဆက်လန်လေးရောအမှန်တော့ကြာပြီပေါ့နော်လွင်ထားရကြာပြီဆိုတော့ဟုတ်အဲဆိုတော့အေးဇက်ကလေးတော့လည်းဘိုင်းအောင်တော့အကုန်လုံးအကောင်းဆုံးပေါ့နော်အတိုင်းတိုင်းမင်းမင်းနဲ့အကောင်းဆုံးပြင်ဆင်ပြီးတော့စူးစမ်းရခဲ့ကြပါတယ်ဘိုင်းအောင်ဟိုဘယ်လိုခေါ်မလဲအဲပြန်ကြည့်တဲ့အချိန်မှာလည်းကိုလိုအပ်ချက်တွေရှိရဲဆိုတာသိရတယ်ဒါပေမဲ့ဘိုင်းအောင်အလိုကိုကကိုဂျင်းနဲ့အားရတဲ့ကားထဲမှာတော့ပါတယ်ပေါ့နော်ဒါပေမဲ့အများကြီးဆက်ပြီးတော့အလိုအော်ဒါဆိုရင်တော့ငါလူသေးတာဒါတော့ငါပို့သွားရယ်ဆိုတာမျိုးတွေလည်းတွေ့ရတယ်ပေါ့နော်ဆိုတော့ဟုတ်ကဲ့ကျွန်တော်တော့အများကြီးပြောစရာတော့မရှိပါဘူးအမတ်တရားဘယ်လိုဖြစ်ခဲ့လဲဆိုရင်ဟိုဘယ်လိုခေါ်မလဲဘိုင်းအောင်နေနဲ့အလိုအိမ်တော်တဲ့အမျိုးသမီးတယောက်နေနဲ့ဇက်ကောင်တခါမှတင်းအောင်ဆောင်ဘူးပေါ့နော်တင်းအောင်ဆောင်ခွဲကကြတော့အလိုပြီးတော့အဲ့ဟာရိုက်ဘယ်လိုခေါ်မလဲကိုတော့ကအလိုလေးအဲပြင်ဆင်မှုအပိုင်းမှာစိတ်ခံစားမှုအပိုင်းမှာပေါ့နော်ကွာအဲ့လိုဘယ်လိုခေါ်မလဲလိုအပ်သွားမှာပေါ့ကိုအဲ့လိုတရုတ်ခေါ်လာတဲ့ခါကျရင်လိုအပ်သွားမှာအဲ့လိုဒေါသပဲဖြစ်ဖြစ်အဲ့လိုဟိုဘယ်လိုခေါ်မလဲချစ်တဲ့အရာပဲဖြစ်ဖြစ်အဲ့လိုသွားမှာအရင်စိတ်ပူခဲ့တယ်ပေါ့နော်ဆိုတော့ဘန်းအောင်အကောင်းဆုံးတော့စူးစမ်းပြီးပြင်ဆင်ခဲ့ရဲ့အဲဒါမဲ့ပြန်ကြည့်အချိန်မှာလဲလိုရာလေးတွေလည်းရှိရပေါ့နော်ဟိုကျင်းတဲ့ဓာလေးတွေလည်းရှိရဟုတ်ပြင်းနေကြရဲ့ကြေကဘယ်အောင်တော့ခု December လာမဲ့17ရက်နေ့ December 17ရက်နေ့မှာစပြီး Canon Plus မှာ Monday to Friday ပေါ့နေ့တိုင်းညတိုင်းတွင်သွားမှာဖြစ်ပါတယ်ဟုတ်ဘယ်အောင်လည်းချစ်ပြီးအားပေးတဲ့မင်းတို့ဆက်ကြလို့ဖြစ်ပါတယ်ဟုတ်ကဲ့ပါဘယ်အောင်ချစ်ပြီးရဲ့တွေအားပေးရဲ့တွေကျေးဇူးများရဲ့ဒီမှာရှင်အားလုံးကျမရဲ့ကိစ္စကြပါအားလုံးဘေးကင်းအေးချမ်းပြီးပျော်ရွှင်ပါစေလို့ဆုတောင်းပေးပါတယ်ရှင်ကျေးဇူးများဒီမှာကျေးဇူးပါဟုတ်